မိဘမှုတွေစူညံတန်တွေနဲ့ကတ္တရာလမ်းတွေကြားမှာတနည်းကို24နိုင်လို့အသက်ရှူရုံတွေမကပဲတိုက်ပွဲဝင်နေရတဲ့သူရဲကောင်းတစ်ယောက်ရှိရဆိုတာတင်တတိထားမိလားသူ့မှာခိုးလုံစရာအမိုးကမရှိဘူးနေဘက်မှာအပူရှင်ပြင်းပြင်းကိုရင်ဆိုင်ရတယ်လို့ညဘက်မှာလည်းမျိုးပြရဲ့အေးတံကိုတယောက်တည်းချက်ချက်ခံရတယ်လူတွေကသူ့နားမှာခဏနားခိုပြီးပြန်ထွက်သွားကြပြီမယ်ဘယ်သူကမှသူ့ရဲ့ပင်ပန်းမှုကိုမမေးကြဘူးကတ္တရာလမ်းအောက်ကချင်းမြောင်းတဲ့မြေကြီးထဲမှာအမြင့်ကိုခိုင်အောင်တွေ့ထားပြီးတင့်တွယ်တန့်စင်တဲ့လေထုကိုသူနေ့တိုင်းထုတ်ပြနေတာပါသူကစကားမပြောတတ်ပေမဲ့အဆောက်အအုံကောင်းတစ်ယောက်ပါမြို့ပြရဲ့မွန်းကျက်မှုတွေကြားမှာကျွန်ုပ်တို့အသက်ရှင်မှုအတွက်သူကသူ့ဘဝနဲ့ရင်းပြီးလဲလှယ်ပေးနေတာပါတဘာဝတရားရဲ့တန်ဖိုးနဲ့ဒီလိုမမြင်ရတဲ့လှပတဲ့အကြောင်းအရာတွေကိုမျက်နှာတက်တယ်ဆိုရင်ကျွန်တော်ရဲ့ကောက်ကိုအခုပဲပေါ်လို့လောက်တာပါနောက်တဲ့ရင်သက်ရှုံမောပဲတဘာဝပုံမြင်တယ်အတူတူခံစားရအောင်